ောင်းလေးအဖေလက်ရသလားလေးရွှေမူဝီမူရွာလို့ပေးအိုးအိုးအေးအိုးအိုးအေးညာမေတညာလုံးငုံနေတယ်ဘာဖြစ်လို့မနေ့ကျရင်အဖေကခရီးသွားတော့မှာတဲ့အဖေကိုခရီးမဆောင်အောင်တားပြပါမမရဲ့အဖေကမမပြောရင်ရပါတယ်အခုညီဖေတည်ရင်းသွားမယ်ကိစ္စအောင်ညီမတိုက်တွန်းနေဘူးကြောက်တူးတယ်ဆိုတာတထဲချစ်ဖို့တည်ဖို့ပဲပုံများတယ်ငါသမီးရဲ့ကိုကဒီချမ်းအနောက်ချမ်းမှာနေရကိုတခါမမြင်ဘူးလားကိုနံပါတ်ရမ်းထက်ရမ်းနေပါတော့ဘာဖြစ်အခုအိမ်ထဲဘာသာလုပ်တာငင်းကိုရေလောင်းခြင်းလို့ရှင်ဘယ်လိုလုပ်လိုက်တာလဲရှင်ဆိုမီရှင်ဟာလေနမနဲ့လိုက်အောင်တော်တော်ရှန်ကားရလူပဲမင်းညက်ထန်းဆိုတာအမေပထမနေရာမှာရှိခဲ့တာ။အော်မိဘတန်ဆိုလို့ကျတာပထမနေရာမှာပဲနေရာမှာဆိုလို့ဟုတ်လား။ဒီမြင်းရင်းတွေတိုက်ခဲမှာဒါရပါလေချစ်သူပြောချိန်တိုင်းမှာနှာရှိမှာမြှုပ်ရှင်ပါလေချစ်သူပြောသူများရဲ့အခိုင်းအစဉ် main clip တောင်းနေတယ်။ဟုတ်တော့တော့မပွဲလည်းမတင်ပါမကသိရိတ်ဆန်ရဲ့ဘမအရှင်မင်းနဲ့ထပ်ပါအုတ်ထင်းသူကျမရဲ့စံနာတူဆုံးတရားတဘောတူညီမှုမရှိတဲ့သိရိတ်ဆန်ရဲ့ဘဝကိုဖျက်လို့ဖျက်စီးလုပ်တဲ့ဟာရီမင်္ဂလာပွဲကိုကျမဖျက်သိမ်းပါမယ်အဲ့ဒါကတမီးလို့ထဲနာမင်းဟာရီအလုံးမတောင်းမှာပါတယ်ဗျာဘလို့မှမအောင်ပြန်နဲ့စိတ်တစားဝေဒနာတယ်မို့လားတောင်းမှာပါတယ်တောင်းမှာပါတယ်မင်းနဲ့တူလိုက်တာအမေကဘလို့ဒုက္ခမျိုးရင်းနဲ့ကြုံနေနိုင်မှမသိပဲမမရဲ့ဘလို့ဒုက္ခနဲ့ပဲတွေ့တွေ့လေကို့သားသမီးရဲ့စီကမရှက်ရအောင်ပြန်လာမှာပေါ့ဟမ်သူပြန်မလာတဲ့အတွက်ငါတို့ဘဝမှာအမေဆိုတာမရှိတော့ဘူးမမေကိုမတွေ့တွေ့အောင်ရှာမယ်မမေစီကိုတည့်အရောက်သွားမှာပဲဟမ်ကြားပြောမှာသူဈေးခွက်လေးဈေးခွက်လေးအမေချစ်တဲ့လက်ကောင်လေးအဖေလက်ရလှလာလေးအမေချစ်တဲ့လက်ကောင်လေး